Hello guys, Lily video တင်ပြတာကြာရင်မလို့ဒီနေ့တော့ video တင်ပြအောင်တင်လိုက်ပါမယ်။ Lily ဒီနေ့ဆော့ပြသွားမယ့် game ကတော့ Property Tower လေးပဲဖြစ်ပါတယ်။ Okay အရင်ဆုံးအင်ဂျီတွေအရင်လည်းမယ်ပေါ့နော်။တန်လေးတွေကိုတိခဏနဲ့ခံပေးပါ Okay ရောင်တွေကတော့အများကြီးရှိပါတယ်ဒီချိန်မှာ Lily အစိမ်းအောင်လေးကိုရင်ခုန်ကြည့်ပဲပေါ့နော်အဲဟာတွေကတော့ matcha ပေါ့နော်ဝါးပြကြပါကျွန်တော်တော့ဘင်းနာတန်လေးကိုတော့တိခဏနဲ့ထားမှာပါOkayဒါလေးကဒုံးနဲ့လေးပေါ့နော်ဒုံးနဲ့လေးစားတင်စရာပဲOkay. Tadi balem jauh lihat nanti kan. Maka mau lihat. Warna hijau nih. Ini juga hijau. Oh, jauh tuh. Dina pinjau ini. Jalabi, Shashira ya. Chỉ bông còn bắp cho nên bông nhẫn tẹo bông tẹo bánh lắc thì yêu chơi là ở trong làm gì
ဒီနားလေးပဲစောနာဟိုနားလေးနဲ့ပြချလာတယ်နော်အဲ့ပြချလာတယ်နားရမယ်โอเคဆောချင်ကြပြီကျတော့မကျတော့မโอ้အကျတော့ချယ်လေးတွေပေါ့အေးပြကြတော့မှာတော့လေလို့ဥပမာရလိုင်းလက်90 euro လီအတန်အနေနဲ့ဝင်နေပေါ့နော်မနေ့ကချယ်ရီရဲ့မွေးနေ့ကိုသွားတာအဲ့အချို့ကြီးအများကြီးပဲတောက်ခဲ့ရလဲချောင်းနာနေပြီဒီကျနားပြန်ရောက်လာဒီဟရီတော့ရလာမသိတော့ချင်းစီโอเคအောက်ပြချလိုက်ပြန်တက်လိုက်အောက်ပြချလိုက်ပြန်တက်လိုက်နဲ့တန်တရားလေးနဲ့ကဲနိုင်တော့ပါပြီကြလေရတော့ပပတီမချယ်လေးပါတော့ပြီးတဲ့ပြင်တော့မယ်တော့ပြီးရဆိုတော့ပပတီအပြောင်းဟာလေးတော့မယ်အများကြီးတော့လိုသေးပေါ့နော်ဗီဒီယိုမလောက်ရင်လည်းဖတ်ထူလေးတင်ပေးပါမယ်။ဟောပြောနေဆိုရင်စောနာတင်တော့ပြချင်ထုံးဆောချင်လိုက်တာပြောနေဆိုရင်ပြချတော့
ဒီဇုံးနဲ့ပြုတ်ချက်တော့နော်对的有呢 Okay ကဲဒီနေ့ဗီဒီယိုလေးရတော့ဒီလောက်ပါပဲနောက်နေ့ဖတ်ထိုးလေးပေးပေးပါမယ်နော်အားလုံးပဲဒီနေ့ bye